ဖျားရှင်ရဲ့ကျေးဇူးတော်ကိုရှေးဥစွာချီးမွမ်းကြပါရစေ။ကျမကတော့ဆရာမကလျာခင်ခေဝင်းလို့ခေါ်ပါရစေ။ကျမ Full Gospel Assembly မှာအမှုတော်ထမ်းဆောင်တာဒီနေ့ဆိုလို့ရှိရင်ဒီ2019ခုနှစ်အထိဆိုလို့ရှိရင်7နှစ်ကျော်ခဲ့ပါပြီ။ဖျားရဲ့ကျေးဇူးတော်ကိုထူးပဲချီးမွမ်းရင်ကျမရဲ့အသက်တာမှာဖျားခေါ်ခြင်းနဲ့ဖျားပြုခဲ့တဲ့အမှုရာတွေကိုသက်သက်ခံခွင့်ပေးတဲ့ဖျားနာမှာတာရေးဘုန်းကြီးပါစေ။ကျမဆိုလို့ရှိရင်ဒလာမနေပါတယ်နေတိုင်းသူဖြစ်တယ်ဒလာမနေတဲ့အခါမှာအမေအဖေအဖိုးဖွားတွေကနေပြီးတော့ယုံကြည်သူခရိယာဖြစ်လို့ကျမကခရိယာတူဆိုပြီးတော့အသက်ရှင်ခဲ့တာဖြစ်တယ်ကျမကဆိုလို့ရှိရင်ကျန်းစာဖတ်တဲ့ဆူတောင်းနဲ့ဆဲဖို့တဖို့ပေးတဲ့ဒီဟာနဲ့ပဲကျမရဲ့အသက်တာကအိုးကောင်းတယ်ကျေနပ်တယ်ဆိုပြီးတော့နေတာဖြစ်တယ်ပေါ့နော်အဲလိုမျိုးပဲကျမတို့မီယိုဖလာခရိယာတိုင်ဝမ်ထဲမှာနေခဲ့တယ်ဆိုတော့ဒီဟာနဲ့ပဲကျေနပ်ပြီးအသက်ရှင်ခဲ့တာဖြစ်တယ်တနေ့တော့ကျမကပေါ့နော်ဒလာမျိုးကနေပြီးတော့ဟိုဟိုရင်းပေါ့နော်ရန်ကုန်မျိုးကိုသင်မောစီးလာတဲ့အခါမှာအိမ်မက်မြင်နေပေါ့နော်အိမ်မက်ထဲမှာဆိုလို့ရှိရင်သင်မောကြီးကမြုပ်သွားတယ်မြုပ်သွားတော့ကျမလမ်းပြီးတော့ကင်လိုက်တဲ့အခါမှာသင်မောရဲ့တန်းလေးကိုကင်မိတာဖြစ်တယ်အဲ့ဒီအချိန်မှာကျမကဟိုဘယ်လဲကျမရဲ့အတွင်းထဲကနေငါကျေးဇူးဟာတင်းတွဲလောက်ပေးတယ်အားနေတဲ့ခါမှာတကိုးအဖြစ်ပြောင်းလဲစုံလင်းတယ်ဆိုပြီးတဲ့နှုတ်ကပတ်တော်နေကောအခန်းကြီးကိုငယ်စနေရဲ့နှုတ်ကပတ်တော်ကျမအထဲမှာရိုက်ခတ်လာတာဖြစ်တယ်အဲ့ဒါနဲ့ကျမလက်နိုးသွားတဲ့ခါမှာအိမ်မက်ဖြစ်တယ်ဗောနော်အိမ်မက်ဖြစ်တဲ့ခါမှာအော်ဒါဘာဘုရားသခင်ကဒါဘာပြောနေတာလဲမသိဒီနှုတ်ကပတ်တော်နဲ့ငါ့ကိုဘာပြောနေလဲမသိဆိုကျမခေါ်ကြည့်လဲမသိဘူးဖခင်မှုတော်မြတ်အတွက်ဖခင်ခေါ်ထားတယ်အတန်တော်ကြားရဆိုတာလဲမသိအဲ့နှုတ်ကပတ်တော်ကြားတော့ကျမစိတ်ထဲမှာပေါ့နော်အဲ့ဒါ2005ခုဆယ်လာပိုင်းမှာပေါ့နော်ကျမအဲ့ဒီလိုမျိုးခံစားရတယ်အဲ့ဒါနဲ့2005မှာပဲကျမရဲ့ညီမတစ်ယောက်ကလည်းအိမ်လာတယ်။အော်ငါညာအိမ်မက်မတာဒီလိုပဲမက်တယ်ဆိုတော့အိမ်မက်အကြောင်းကိုပြောပြတယ်။ပြောပြတဲ့အခါမှာညီမပြောတယ်အမဟိုဘုရားသခင်ကအမှုတော်မြတ်တွေခေါ်တာဖြစ်တယ်။ဒီစကားသာဒီနှုတ်ကပတ်တော်အဖြစ်ဒီနေ့ဘုရားသခင်ကခေါ်တယ်ဆိုပြီးတော့ညီမလေးကပြောတဲ့အခါမှာအော်အဲ့ဆိုရင်ငါဘာလုပ်ရမလဲဆိုတော့ကျမတို့ကပေါ့နော်မိသားစုစီးပွားရေးလုပ်ငန်းလုပ်တာဖြစ်တယ်ပေါ့နော်။ဒလာမျိုးမှာရှိတဲ့ဈေးဆိုင်မှာစက်သားတွေပဲရောင်းခဲ့တာပေါ့နော်။အဲ့လိုမျိုးလုပ်တဲ့မှာပြအဲ့ခိုးအိမ်မက်နောက်ပိုင်းမှာကျမအလုပ်လုပ်တဲ့အခါမှာလုံးဝအစင်မပြေဘူး။ဘာဖြစ်လို့လဲဆိုတော့ကျမထင်တာတည်းပေါ့နော်လုံဆောင်နေရတာနဲ့တခြားစီဖြစ်နေလုံးဝအစင်မပြေတဲ့အခါမှာအော်2006လဲရောက်အောင်ကျမအဲ့ညီမလည်းပြန်ပြီးပြောတယ်ဟောငါလောကမှာဟိုဒီနှုတ်ကပတ်တော်ကငါတွေ့ပေါ့နော်ဖခင်ရဲ့ခေါ်ခြင်းဆိုပြီးတော့တည်တယ်တည်လာတဲ့အခါမှာအော်ငါဈေးလောကလောက်ကိုစွန့်လို့ဖို့ဖခင်ကအလိုရှိတာပဲငါလုံးဝဒီဈေးမရောက်တော့ဘူးဆိုပြီးတော့ကျမကအလုပ်ဈေးရောက်တဲ့အလုပ်ကိုနားခဲ့တာဖြစ်တယ်နာခဲ့ပြီးတော့ကျမတို့ကအဲ့နဲ့2006လဲရောက်အောင်အမားဘာပြောညီမလေးကဘာပြောလဲဆိုတော့မားတဲ့အမားနဲ့ညီမနဲ့တဲ့ဟိုမှာ full gospel မားတဲ့ဆရာဇယ်ဘီနဲ့ဆရာဆိုးမှုပေါ့နော်ဒေါ်ဘုံတိုက်ကြတာမှာအေးဝံကလေးသွားတယ်တမလူမျိုးတွေများတယ်ကျမတို့သွားပါဝင်ရအောင်စက္ကပ်ရအောင်ဆိုပြီးတော့သူကကျမကိုလာပြီးအားပေးပါတယ်ကဲအဲ့ဆိုရင်ငါတို့စူးစမ်းပြီးသွားရအောင်ဆိုပြီးတော့2006ခု January ပထမပတ်ကနေပြီးတော့ကျမတို့ပေါ့နော်ဆရာဇယ်ဘီနဲ့ဆရာဆိုးမိုးနဲ့အတူတူကျမတို့တအိမ်တဆင်းပေါ့နော်အေဝံဂေလိဝေငါတယ်။ဟောတမဲအိမ်ရောက်ရင်ဆရာပြောတော့ဆိုတော့ကျမတမဲလိုပြောပြအဲ့လိုမျိုးတွေနှုတ်တဲ့ခါမှလေတော်တော်ကိုဖခင်ကအစဉ်ပြေရတဲ့ခွင့်ပေးတယ်။ကျမစိတ်ကမှလည်းအယမ်းပြောတယ်။အဲ့ဒီအချိန်မှာဆရာဇယ်ဘီနဲ့ဆရာဆိုးမိုးလည်းကျမတို့ယုံကြည်ခြင်းနဲ့ရှောက်လန်းဖို့ပေါ့နော်။အဲမင်းတို့ရဲ့လမ်းစေးမင်းတို့ရဲ့ထမင်းစေးမင်းတို့တောင်းယူရမဆိုပြီးတော့ယုံကြည်ခြင်းနဲ့ကျမတို့ရှောက်လန်းဖို့ပေါ့နော်။အဲ့ဒီအချိန်ကနေစပြီးတော့ပေါ့နော်။ကျမတို့တည်ယူခဲ့ရတယ်ကျမတို့ထမင်းဘူးနဲ့ကျမတို့လမ်းစိမ်းနဲ့ကျမတို့ပါဝင်ခဲ့တယ်တနေ့လုံးပေါ့နော်2006တနေ့လုံးမှာကျမတို့သွားပြီးတော့ပါဝင်တဲ့အခါမှာကျမတို့ရဲ့အသက်တာမှာဖျားသခင်ကတဆင့်ပြီးတဆင့်ကောင်းကြီးပေးလာတာဖြစ်တယ်အဲ့ဒါနဲ့2009လဲရောက်အောင်ဆရာဇေဗီယာပြောတယ် FTBDC ကျန်းစာကျောင်းကိုတက်ပါလားမင်းတို့အတွက်တကယ်ဖျားသခင်ရဲ့ကောင်းကြီးရှိတယ်ဆိုပြီးတော့အဲ့ကျန်းစာကျောင်းပြောတော့ကျမကပေါ့နော်ဟိုကျန်းစာကျောင်းဆိုတာက10ရန်အောင်မှဘွဲရမှခေါ်တဲ့ကျောင်းနေဆိုတော့လေအော်ဆရာကျမ10ရန်လည်းမအောင်ဘူးစပီ10ရန်လည်းမအောင်ဘွဲလည်းမရဘူးတက်လို့ရမလားလို့ကျမဆရာမေးတော့ဆရာကပြောဆိုမြန်မာလိုရေးတက်ဖတ်တက်နားလည်ရင်ပြီးရောငါတို့ကျောင်းကလူတိုင်းတက်လို့ရတယ်ဆိုပြီးတော့ပေါ့နော်အဲ့လိုပြောတဲ့အခါမှာကျမအယံဝမ်းမြောက်တာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကျမကျန်းစာကျောင်းတက်ချင်တယ်ဆိုလို့ရှိရင်လေဟိုဘွဲရမှ
နော်ဆယ်ရန်အောင်မဆိုတော့ကျမတို့အဆင်မပြေတဲ့ကြောင်းလေးဖြစ်တော့ဩဒီယာကြတော့အရန်စိတ်ထဲမှာဝမ်းမြောက်ပြီးတော့အာဖျားသခင်ရပါတော့ကျမတို့အဆင်သင့်ပါတော့ကျမတို့တင့်တော်တဲ့နေရာကိုပြင်ဆင်ထားပါလားဖျားရဲ့ကျေးဇူးတော်တက်တဲ့ကြောင်းဖြစ်တယ်ဆိုတော့ဖျားရဲ့ကျေးဇူးတော်ကိုကျမအမြဲချီးမွမ်းလျက်အသက်ရှင်တာဖြစ်တယ်လို့အဲ့နဲ့ကျမအဲ့လိုမျိုး2008မှာကျမစမ်းစာကြောင်းပြီးတော့ဩငါဘာလုပ်ရမလဲကျမရဲ့တရားကိုဖျားရှင်မှာစက်ကတ်တယ်စက်ကတ်တဲ့ခါမှာဖျားသခင်ကျမအတွက်ဟိုရင်းပေါ်နော်ယောမခန်းကြီးရှင်အငယ်28မှာဖျားရပါတယ်ဖျားရဲ့အကျင့်စီအလိုတော်ကကျမအတွက်အစင်သစ်ရှိတယ်ဆိုတော့ကျမခံစားရတယ်ခေါ်တော်မူသောသူတို့ကိုဖျောက်မရနဲ့တီးစေတယ်ဖျောက်မရနဲ့တီးစေတဲ့သူကိုဖျားသခင်ကချီးမြှောက်မယ်ဆိုတဲ့နှုတ်ကပတ်တော်ကကျမရဲ့ထဲထဲရောက်နေပြီးတော့ဟိုပေါ်နော်ဖျားသခင်ကခွန်အားပေးလာတာဖြစ်တဲ့အဲ့ဒီအချိန်မှာဩဆရာမူတော်လည်းဩနေတော့ဘာလို့ဖို့ရှိလဲကြောင်းပြီးတော့တော့ကျမတို့အမှုတော်မြတ်အတွက်အစင်သစ်ရှိပါတယ်ဆိုတဲ့အခါမှာအိုးအဲ့လိုဆိုရင်ငါတို့အသင်းတော်ကအင်ဒိုနီးရှားနဲ့အသင်းတော်ဖြစ်ဖို့ဆူတောင်းနေဖျားသခင်ကအသင်းတော်ကိုအမှုတော်မြတ်မှာအလိုရှိတဲ့ဆိုရင်ခေါ်မယ်ဆိုပြီးကျမတို့2008 5လပိုင်းမှာကျမတို့ကအသင်းတော်ကိုရောက်ရှိလာတာဖြစ်တယ်လို့ကျမအစောလုံးကပြောတဲ့မီယိုဖေလာခရီးယန်ဆိုတဲ့အခါမှာကျမမက်သဒစ်မှာကအနည်း20ကျော်နေခဲ့တယ်အနည်း20ကျော်နေခဲ့ပြီးတော့တခါဟိုအဖေကဆလွေးရှင်အမီရောက်သွားတော့ဆလွေးရှင်အမီမှာ73နေ့လောက်နေခဲ့တယ်အဲ့လိုနဲ့ပဲနေတယ်ကျမရဲ့ဝိညာဉ်ရေးမှာတကယ်အဲ့မှာအချိန်နေအများကြီးကုန်ပြီးတော့အော်ဘာနော်အသက်တာမှာဘာတစ်ခုမှကောင်းကြီးမလို့မရဘူးခရင်ရတက်တက်အမိခံပဲဖြစ်ခဲ့တာဖြစ်တယ်ဗောနော်ဒါပေမဲ့ဒီရောက်တော့မှကျမရဲ့အသက်တာမှာအော်ယုံကြည်သူခရင်ရကတကယ်ပဲတမန်တရားကိုမန်ကန်စွာပိုင်းခြားစွာဟောပြောသွန်သင်တဲ့ဆရာကောင်းဖြစ်ဖို့ဘုရားကအလိုရှိတယ်ဆိုတော့အော်ဗောနော် activity ရဲ့စောင်းဖို့အပြည့်ကျမခွန်အားယူတယ်အော်လူသားတိုင်းခရစ်တော်ကိုသိရမယ်လူသားတိုင်းကဘုရားအတွက်အသက်ရှင်ရမယ်ဆိုပြီးတော့ကျမတဲ့မှာပို့ပြီးတော့တောက်လန်လာတဲ့ခါမှာကျမရဲ့လူမျိုးဒါမကကဘာပေါ်ပါရှိတဲ့လူသားအားလုံးကတင်းချင်းရဖို့ကျမစက်ကဲပြီးတော့2008ပေါ့နော်ဒီမှာပါဝင်ပြီးတော့စနေနေ့မှာအေဥင်္ဂလီသွားတယ်ဗုဒ္ဓဘုရားမှာ follow up တွေသွားတဲ့ခါမှာကျမရဲ့အသက်တာမှာတကယ်ပဲဘလို့လဲဆိုတော့ဖခင်အကြောင်းကိုပြောလေလေဝမ်းမြောက်ခြင်းနေနဲ့ကျမမှာအယံပြည့်နေတာဖြစ်တယ်အဲ့ဒီအချိန်မှာဖခင်ကလည်းပြောတယ်ပေါ့နော်ကျမကိုသွန်သင်တာဖြစ်တယ်တုတ်တန်ခန်းကြီး6အငယ်19ကနေ16ကနေ19မှာပါတယ်ထာဝရဘုရားဆက်ရှုပ်ယူရှာတော်မူသောအရာ6ပါးမကဆက်ရှုပ်ယူရှာပွဲသောထာဝရဘုရားမုန်းတော်မူသောအရာ6ပါးမကဆက်ရှုပ်ယူရှာတော်မူသောအရာ9ပါးမူကထောင်လွားသောမျက်နာတစ်ပါးမူသားနဲ့ကြည်လည်သောတရားတစ်ပါးအပြည့်မရှိသောသူကိုအပြည့်မရှိသောသူ၏အသက်ကိုတတ်တော်လက်တပါအဲ့နှုတ်ကပတ်တော်ကကျမတဲ့တာမှာအိုးဖျားသခင်ကသူ့ရဲ့မှုရမြေမှာတကယ်ပဲရှာအပြည့်သော၎င်းနှုတ်အပြည့်သော၎င်းလက်အပြည့်သော၎င်းကျမတို့ရတန်ရှင်းရမယ်ဆိုတဲ့ဒီနှုတ်ကပတ်တော်ကကျမအထက်မှာလာတဲ့အခါမှာအမှုတော်မြေမှာတကယ်ပဲကောင်းကြီးမင်္ဂလာဖြစ်ပါတယ်လို့ဒီနေ့ဆိုလို့ရှိရင်ကျမတို့ကအိုးအိန္ဒိယလူမျိုးဖြစ်ပြီးမဲ့ငါ့ကိုဖျားသခင်ကလူသားတိုင်းအတွက်လူမျိုးတိုင်းအတွက်နော်ဟေ့ဟိုရေဆာလာခန်းကြီးနဲ့အငယ်ရှင်ပြရတယ်လူအမျိုးမျိုးကိုငါဖို့တောင်းလို့ဆိုပြီးတော့ပြောတဲ့နှုတ်ကပတ်တော်ကကျမအတွက်သာရွေးပေါ့နော်ဟိုအမှုတော်မြတ်မှာဟိုမြင့်တင်ခြင်းကိုပေးတာဖြစ်တဲ့နိနှုတ်ကပတ်တော်ကကျမအထက်တံမှာတကယ်ပဲချီးမြှောက်ပေးနေတာဖြစ်တဲ့အော်ဒါကြောင့်မလို့ငါ့ကိုဖျားသခင်ကဟိုလူမျိုးတစုအတွက်ဖန်ဆင်းထားတာမဟုတ်ဘူးတီးတန့်ခံထားတာမဟုတ်ဘူးလူအမျိုးမျိုးအတွက်ငါ့ကိုရွေးချယ်ပြီးခံထားတယ်ဆိုတဲ့အသက်တာကကျမတို့အတွက်ဒီနေ့ပေါ့နော်တအားခွန်အားရတာဖြစ်တယ်ဒါကြောင့်မလို့ကျမတို့ဒီအေဝံဂေလိမှာပါဝင်ရတာလို့ဒီအသင်းတော်မှာပါဝင်ရတာကျမရဲ့အသက်တာမှာတကယ်ပဲကောင်းကြီးမလားကြွယ်ဝစွာခံစားရတဲ့ခန္ဓာပိုင်းစိတ်ပိုင်းဝိညာဉ်တစ်ပိုင်းမှာလည်းသာရွေးပေါ့နော်တစ်စိတ်ပြီးတစ်တင်မြင့်တင်လာတာကိုကျမသိရတာဖြစ်တယ်လို့ဒါကြောင့်မလို့ကျမကဲသို့ပေါ့နော်ယုံကြည်သူတွေကျမရဲ့အသက်တေခံချက်ကိုကြားခြင်းအဖြစ်ဖီးယားကိုတာ၍ယုံကြည်ဖို့ဖီးယား၌တာ၍စက္ကပ်အနံ့ဖို့ပေါ့နော်ကျမခွန်အားပေးခြင်းပါတယ်လို့ဒီကျမ်းပိုက်လေးနဲ့အဆုံးသတ်ခြင်းပါတယ်လို့ဟိုယောမအခန်းကြီး7အငယ်36မှာပါတဲ့အတိုင်းပဲပေါ့နော်ခတ်သိမ်းသောအရာတို့သည်ဟိုကိုရောအထဲက၎င်းကိုရောအဖြစ်၎င်းကိုရောအဖို့လုံးက၎င်းဖြစ်ကြ၏ဆိုတဲ့အခါအိုးဘုရားသခင်ရဲ့နာမတော်ကဘာဆက်ဆက်ဘုန်းကြီးပါစေဆိုပြီးတော့ပေါ့နော်အဲ့ဒီကျမ်းပိုက်ကအိုးဘာပဲလို့လို့ကျမတို့ကိုရောအတွက်ကိုရောအထဲက
ကိုရောအဖို့ပဲဖြစ်တယ်ဆိုတာကိုပေါ့နော်။ဒါ၍ဒီမရဲ့အသက်တာမှာကောင်းကြီးမင်္ဂလာခံစားရတာဖြစ်တယ်။ဒီနေ့ကြားနာတဲ့နှုတ်ကပတ်တော်နဲ့အသက်တာတည်တည်ပေါ်မှာဖျားဒါ၍ကောင်းကြီးပေးပါစေ။ဒီမရဲ့သက်သက်ခံခြင်းအပြင်လူတစ်စုံတစ်ယောက်ခွန်အားရမယ်လို့ဒီမမျော်လင့်လျက်ဤများလာမဲ့ဒီမသက်သက်ခံခြင်းပါတယ်။ကြားနာတဲ့နှုတ်ကပတ်တော်နဲ့အသက်တာတည်တည်ကိုဖျားနာမှာဒါ၍ဘုံကြီးပါစေ။အာမင်။